Hi BB Family မိသားစုတွေအားလုံးပဲမင်္ဂလာနံနက်ခင်ဗျာခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာဟုတ်ကဲ့ဒီနေ့စက်တင်ဘာလ19ရက်မနက်ခင်းသတင်းတွေကိုကျွန်တော်တင်ပြပေးချင်ပါတယ်เนาะကျွန်တော်တင်ပြပေးချင်တဲ့သတင်းတွေကတော့မဲအော်တိုဝါတရက်နေ့မှာသကောင်စင်းကောက်တော့မှာဖြစ်လို့ကဲဆယ်ရေးစခန်းတွေမှာရောက်နေတဲ့ရေပြည်တင်ပြည်သူတွေကိုနေရက်အမြန်ဆုံးပြန်လည်နေထိုင်နိုင်ရေးလှုံ့ဆော်ပေးဖို့လိုအပ်တယ်လို့ဒီမီတောင်ကိုစက်တင်တူဖော်နေတဲ့အတွက်အပေါ်ကပတ်ဝန်းကျင်ပြည်သူတွေစုပေါ်နေတယ်လို့ဒေတာခန်တွေကပြောပါတယ်အဲ့တော့ထားပါတော့ဗျာခုရေပေးတဲ့အိမ်တွေအကုန်လုံးကြည့်လိုက်များသောအားဖြင့်ဟိုဘာဖြစ်လဲဆိုတော့ဒီအုတ်ဖက်နဲ့ခံပြီးတော့ကြကြရနာဆောက်ထားတဲ့အိမ်တွေသစ္စာရင်ခုနကပါလဲဆိုတော့တဲဝါးနဲ့ဆောက်ထားတဲ့တစ်တင်နဲ့ပေါင်းပြီးဆောက်ထားတဲ့စသဖြင့်အဲ့လိုမျိုးရှိတယ်ဆိုတော့တိုက်စားတဲ့အခါရေတိုက်စားတဲ့အခါဝေါ်ကနဲ့ပါသွားတာခင်မာဝေးဆိုတဲ့ဟာကိုကြည့်လိုက်ဘုံဖောက်ခွဲတိုက်ခိုက်ရာရဲတပ်ဝင်3ဦးတင်ဆုံးပြီး5ဦးအပြင်းထန်တန်းရရှိတော့မိတ်တိလပြည်သူ့ကော်ရဲအဖွဲ့ကတရင်ထုတ်ပြန်ထားတယ်ပုံမှန်တဘာဝေးဖြစ်ပြီးလက်အမြန်ဆောင်ရွက်နိုင်အောင်1ဘီလီယံ20ပုံမှန်ရှိတဘာဝေးစီမံကောင်းကင်ရံမှုအဲ့ဒီပြင်ကိုဒီလိုမျိုးအခက်အခဲရှိနေရင်ထက်ချင်းသမရရဲ့အထူးရံပုံကြီးဆိုပြီးတော့တရားရှိဒါလည်းကျွန်တော်ဒီထဲမှာဒီအရေးပေါ်ရံပုံကြီးထဲမှာချက်ထားတာနောက်တစ်ခုကလည်းအဲ့လိုမျိုးဒီကိုဗစ်ကဖြစ်တုန်းကလည်းကိုဗစ်ရဲ့နောက်ဆက်တွဲဒီ economic relief plan ဆိုတာကျွန်တော်ဆွဲတယ်လीဆွဲတဲ့ခါကျတော့ဆက်ပြီးတော့နောက်ဆက်တွဲတွေထူထောင်စရာတွေအများကြီးရှိတယ်ဆိုပြီးတော့ဘီလီယံကျပ်အဲ့ဒီမှာတထောင်ဟုတ်ကဲ့ပထမအဦးဆုံးသတင်းအနေနဲ့เนาะအခုချက်ပိုင်းမှာအရေးကြီးသတင်းဖြစ်တဲ့မိုးလေဝသသတင်းလေးကနေကျွန်တော်တို့စလိုက်အောင်เนาะဒါကတော့ကျွန်တော်တို့ဒီစက်တင်ဘာလ19ရက်နေ့အတွက်ပြောထားတဲ့သတင်းလေးပဲဖြစ်ပါတယ်เนาะအဲ့ကြောင့်မို့ဒီစီးတဲ့လမ်းကြောင်းတွေကျွန်တော် Facebook နေပါတယ်ဒီတော့ကြောင့်လို့ပဲမိုးအနေငယ်ရွာလိုက်တာနဲ့ဒီပြန်ကြီးတယ်ဆိုတဲ့သတင်းတွေစကျွန်တော်တို့ဖတ်ရပါတယ်ဥပမာအားဖြင့်ဆိုရင်တာချီလိုက်မှာခဏလေးမိုးရွာတယ်ချက်ချင်းရေပြန်ကြီးသွားတယ်ဆိုတဲ့သတင်းတွေကြားပါတယ်ဒီတော့ကြောင့်လို့ကျွန်တော်တို့စဉ်းစားတဲ့အခါမှာတာမမိုးရွာနှုံးနဲ့ရေကြီးရင်မဟုတ်ပဲနဲ့ရေကြီးပြီးတော့ရေမစင်းနိုင်တဲ့နေရာတွေမှာမိုးနေနေရွာရင်ရေကြီးနိုင်တယ်ဆိုတဲ့အချက်ကိုသူသတိထားဖို့လိုပါ19ရက်နေ့ပင်9000နေထားကိုလေ့လာမယ်ဆိုရင်အိန္ဒိယသမုဒ္ဒရာကပတ်လာတဲ့လေဆီကြောင့်ဟာတောင်တရုတ်ဂျပန်ကနေပတ်ပြီးတော့မှမြန်မာပြည်အရှေ့ဘက်ကိုပြန်ဝင်လာတာကိုကျွန်တော်တို့ဒီမှာเพียงเพียงช้าๆขมันดูยาบา20ရက်နေ့ပေ9000ကိုကြည့်တဲ့အခါမှာဖိလစ်ပိုင်မြောက်ဘက်ကလေဆိုင်ဝဲဟာဗီယက်နမ်ကိုဖြတ်ကျော်သွားတဲ့လေဆိုင်ဝဲအကျနဲ့သွားပေါင်းပြီးတော့ဗမာပြည်ကိုဆက်လက်ပြီးတော့ရင်းငွေတွေတွန်းပို့နေတာဖြစ်ပါတယ်အဲ့တော့အိမ်ငွေရဲ့သဘောတရားအရာတိန်တွေကိုလေ့လာမယ်ဆိုလို့ရှိရင်ဒါကတော့16ရက်နေ့တိန်ရတာဖြစ်ပါတယ်ဒီကတွန်းတင်လိုက်တဲ့အိမ်ငွေဟာမြန်မာပြည်အရှေ့မြောက်ကနေပြီးတော့မှပြန်ကျလာသလိုပဲအောက်မှာရှိတဲ့ဘင်္ဂလားပင်လယ်ကတင်ကလည်းမြန်မာပြည်ကိုဝင်နေပါတယ်ဒါကြောင့်မလို့ဒီနှစ်ခုထိတွေ့တဲ့နေရာတွေမှာမိုးကြီးနိုင်တဲ့နေသားရှိပါတယ်နောက်က19ရက်နေ့မှာလည်းထုံနည်းလကောက်မယ်ဒါကတော့ကောင်းကင်ကတင်နေရေမုံရေခဲတင်နေမြန်မာပြည်ထဲဝင်လာသလိုပဲဘင်္ဂလားပင်လယ်ကတင်နေရလဲဆက်ပြီးတော့ဝင်လာနိုင်တဲ့နေသားရှိပါတယ်20ရင်းနေမှာဆိုလို့ရှိရင်တော့မြမကန်ယိုတန်း ARD တိုင်းအောက်ဖက်မှာလေဆိုင်ဝဲတစ်ခုရှင်းနိုင်တဲ့နေသားရှိလို့မလို့အားလုံးသတိထားကြပါလို့เนาะ20ရင်းနေနော်19ရက်မှာဆိုလို့ရှိရင်တော့မြမပြည်တစ်ခုလုံးနေရာကျေကျေမိုးပါပါလေးကြွာသွားပြီးတော့သတင်းနိုင်တိုင်းတစ်ခုသာကျွန်တော်တို့မိုးသီးထန်နိုင်ပါတယ်ဒီအတွက်ကြောင့်မလို့ကောက်ပဲတီးနံရိတ်သိမ်းသူများအနေနဲ့မနေ့ဖြစ်မှာကောက်ပဲတီးနံနေအမြန်ရိတ်ပြီးတော့ကုန်းမြင့်လေသာမှာတိမ်စီးနိုင်မှုတွေကျွန်တော်ဒီနေရာကကြံပေးပါတယ်။ဘာဖြစ်လို့လဲဆိုရင်တောက်ကြနေမှာဆိုလို့ရှိရင်မိုးပြန်ကြီးလာနိုင်ပါတယ်။တောက်ကြနေမှာဆိုရင်ရခိုင်ပြည်နယ်တောင်ဘက်အေရာဝတီတိုင်းကရင်ပြည်နယ်သရဲနာရီတိုင်းမွန်ပြည်နယ်တို့မှာတက်လက်ပြီးတော့မိုးကြီးနိုင်လာလို့ပဲအထက်မှာပြီးမှာနေရာကျဲကျဲမိုးရွာနေရာကနေအချို့နေရာတွေမှာနေရာကွက်ပြီးတော့မိုးကြီးနိုင်တဲ့နေရာရှိပါတယ်။နောက်ရက်ဒီမှာလည်းအပေါ်ကဆင်းလာတဲ့ရေခဲမုန်တွေကဘယ်နေရာကြီးဆင်းလဲဆိုတော့ကျွန်တော်တို့အများအားအချိန်ပြည့်တောင့်ကြည့်ပြီးတော့သတိပေးမှဖြစ်ပါတယ်။ဒီအတွက်ကြောင့်မလို့လူတိုင်းကြီးနိုင်တဲ့ကိုတက်ထရီနိုင်ရဲ့ YouTube channel ကို subscribe လုပ်ပြီးတော့ comment ပေးပေးထားပါဟုတ်ကဲ့ဒါကတော့เนาะဒီနေ့အတွက်ဒီမလို့သတင်းလေးပဲဖြစ်ပါတယ်เนาะအဲ့တော့ချင်းချောရမယ်ဆိုရင်ဒီနေ့မှာ
မိုးပါမှာဖြစ်တဲ့အတွက်ပေါ့နော်ကောက်ပဲတိနဲ့ရိတ်ဆရာရှိရတယ်ရိတ်ပြီးတော့ဒီကုန်းမြစ်တွေမှာတင်ထားဖို့ပြောထားပြပါနော်အဲ့တော့20ရက်နေ့ကျရင်မိုးပြန်ပြီးတော့ရွာမယ်အဲလေတွေပါပြန်ကြည့်မယ်အခြေအနေမှာရှိပါတယ်နော်အဲ့တော့ဒီ19ရက်နေ့ကကောက်ပဲတိနဲ့နေပါလေရိတ်သိမ့်မဲ့သူတွေရိတ်သိမ့်မှုပါပေါ့နော်အမြင့်တနေရာမှာထားဖို့ပေါ့နော်အကြံပြုထားဖြစ်ပါနော်โอเคเนาะเนี่ยตะดิ้งก็တော့เนาะအခုရေဘေးเนี่ยပတ်သက်ပြီးတော့ဗောနော်လူရှင်တော်တော်များတော့ရောက်လူနေတာတွေ့ရပါဗောနော်ဒါပေမဲ့လူတဲ့နေရာမှာတော်တော်များအခက်ခဲရှိတယ်လို့ပြောတယ်ဗောနော်အဲ့တော့တချို့တွေဆိုရင်သွားလူတဲ့နေရာမှာဒီစစ်တက်ကမလူခိုင်းမဲ့တော့เนาะပြစ်စီထားခဲ့ပြီးပြန်ခိုင်းတာမျိုးတွေဒါပြီးတော့သူတို့ကဒီသူတို့ကလည်းသူလူမယ်ဗောနော်သူတို့လက်ထဲမှာအခက်ပါဆိုပြီးပြောခဲ့တယ်ဒီစစ်တက်နဲ့ပတ်သက်တဲ့ကောင်းဆောင်တွေပေါ့နော်လူရှင်ပြီးသူလူလူစီကနေပစ္စည်းတွေပေါ့နော်ကိုယ်တိုင်ကိုချက်မလူခိုင်းမဲ့တဲ့သူတို့ယူဖြတ်ပြီးတော့ယူထားတယ်တွေ့ရတယ်လူခံရတဲ့ပတ်သက်ပြီးတော့လဲဒီကြုံမြင်ပြောတဲ့ဟာလေးရယ်နောက်ထပ်ပေါ့နော်ဒီရေဘေးတင်တာဘာဖြစ်လို့ပြီးသူတွေအများအိမ်နေဘာလို့ပါသွားလဲဆိုတော့အိမ်ကောက်ကောက်မဆောက်လို့ပေါ့နော်အဲပြီးသူတွေကိုပြောထားတာလေးတခြားလောက်ကြည့်ကြည့်အောင်နော်သူဘာပြောလဲဆိုတာအိမ်ခြေပေါင်းဘယ်လောက်လဲတပေါင်းလားတသိန်းလားပျက်စီးသွားတွက်တွက်ပြီးတော့မှโอเคအဲ့တော့အိမ်တစ်လုံးပြန်ဆောက်မယ်ဆိုရင်အိမ်တစ်လုံးပြန်ဆောက်မယ်ဆိုရင်သူကအိမ်ပြန်ဆောက်ရမှာဘူးအိမ်လုံးပြန်ဆောက်မယ်ဆိုဘယ်လောက်ကုန်မလဲမိသားစုတစ်စုဘယ်လောက်ပေးရမလဲအူတိုင်းမှာဆိုရင်ဘတ်30ဘီလီယံပေါ့နော်ပေးမယ်ဆိုပြီးကြေညာတာတွေ့ရတယ်။အထိုင်းမှာတော့ဘတ်30ဘီလီယံဒါတည်းလည်းပုံများဖို့များပါလေထိုင်းရတော့ဆိုတော့ဘာလို့အဲ့လောက်ထိတို့ကပေးလဲဆိုတော့တို့ကကျွန်တော်တို့ထိကနေတယ်ထိကမှုနေတယ်ဘီနန်လည်းကျွန်တော်တို့ထိကမှုနေတယ်မြန်မာကထိကမှုပုံများတယ်အဲ့ဒီမှာအကြောင်းရင်းတစ်ချက်သေးပဲကျွန်တော်ပြောမယ်ဒီမှာကျွန်တော်တို့နိုင်ငံသားတွေရဲ့ဒီဟောပေါ့ဗျာဟိုဘယ်လိုခေါ်မလဲစိုးဝါလာတဲ့နိုင်ပါမှုပေါ့နော်ဒါလေးကတော့ကံလို့ပဲခေါ်မလားစိုးရနေပါမှုပေါ့အဲ့ဒါတစ်ချက်သေးပဲပြောရရင်နွမ်းပါတဲ့အခါကျတော့အဲ့ဟိုခိုင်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 မတရားမဆောင်နိုင်ပြီးကျွန်တော်အစွဲလန်းကြီးတယ်စွဲလန်းကြီးတဲ့အခါကျတော့ကျွန်တော်တို့ဒီကဲနော်အင်းရေရေကြီးပြီးတော့အင်းနေပါတော့ခိုင်ခိုင်ခိုင်ကမဆောင်လို့တဲ့နော်မှတ်သားတင်ပါရဲ့နော်မှန်တယ်လို့တော့မှန်ပေမဲ့ဒါမျိုးချိန်မှာဒါမျိုးပြောစရာပြောလို့ပြောမယ့်စကားလား तू သိပါရေဘေးတန်တင်တဲ့အခါဖြစ်လာတဲ့အခါကျရင်အတုံယုံပဲခံရတယ်ကျွန်တော်မြန်မာပြည်အစွဲလန်းကြီးတယ်နေရာဆွဲပုံကိုဆွဲအစွဲတွေကမကြုံကြဘူးအခုကနေရာကြောင့်အိမ်ကြောင့်မဟုတ်ဘူးเนาะဒီဆယ်တွေဖောက်ကြတာဘာမှအတိမပေးဘူးယာတီဦးသူဒီလောက်ဆိုးရမယ်ဟောဘာမှနှိုးဆော်မှုတွေမရှိဘူးဘာမှသတိပေးချက်တွေမရှိတဲ့အတွက်ပြည်သူတွေလောက်တိခါတာเนาะမာရီအစွဲကြီးတယ်အစွဲကြီးတယ်အဲ့တော့ထားပါတော့ဗျာအခုရေဘေးတဲ့နဲ့အိမ်တွေအကုန်လုံးကြီးလိုက်များသောအဖြစ်ဟိုဘာခေါ်လဲဆိုတော့ဒီအုပ်ဖနက်ခံပြီးတော့ကြောက်ကြတာဆောက်ထားတဲ့အိမ်တွေတက်ဆိုင်ခုနကပါလဲဆိုတော့တဲဟိုဝါးနဲ့ဆောက်ထားတဲ့တစ်တွေနဲ့ပေါင်းပြီးဆောက်ထားတဲ့စသဖြင့်မအဲ့လိုမျိုးတွေရှိတယ်ဆိုတော့တိုက်စားတဲ့အခါရေတိုက်စားတဲ့အခါဝေါ်ကနေပါသွားတာခမဝေးဆိုတဲ့ဟာကိုကြည့်လိုက်အဲ့ဒါမှဆိုရင်ကြည့်လိုက်အဲရဘလောက်ခိုင်ကန်တယ်ဘီတိတ်မခိုင်ကန်လောက်ဘူးလေအဲ့တော့ရေတဲ့တကယ်တော့ပါသွားရောဆိုတော့တောသူတောင်သားတွေပေါ့နော်မရှိစင်းရဲသားတွေပါဆိုမှကွာဟိုအာစီတိုက်ဆောက်ပေးရမှာလားကျွန်တော်မြန်မာနိုင်ငံသားတွေအဲ့လိုဖြစ်နေအခုထိုင်းတို့ဘာလို့ကကြတော့တိုက်တီအိမ်ကြီးကပုံများတယ်တိုက်တာအိမ်ပုံများတယ်ပြီးရင်သူကဆောက်တဲ့ခါမှာဒီတဘောကဘေးဒဏ်ကိုအမြဲတမ်းတွက်ချက်ပြီးမှရွာတယ်လေးရှိတယ်ကျွန်တော်မြန်မာကြီးကြတော့စိတ်ထဲဆွဲလိုက်ရတယ်အဲရွာဆက်ဆက်ဒီမှာရှိရဒီမှာပဲမြစ်ချောင်းဘေးမှာပုံကြိုက်တယ်မြစ်ချောင်းဘေးနဲ့ကြိုက်တယ်တောင်ချီပြီးပူကြိုက်တယ်စသဖြင့်ပုံမြန်မာတွေရဲ့ဒီစားအဲ့လိုဆိုတော့ကျွန်တော်တို့ကကုန်းမြင့်နဲ့ကုန်းနေစသဖြင့်မြေအမာမြေပြော့အဲ့ဒါအကုန်ပတ်ချော်ပြီးမှရွာတွေတရားယူမယ်တဲသင့်တာဖြစ်ပြီးမယ်နော်သူပြောမှာပဲနော်ရွာတွေတော့ပြန်ရှိပြောင်းမှာပေါ့နေနော်မြေပါတဲ့နေရာတွေပြန်ပြီးတော့အဲ့ဒါမြန်မာတွေရဲ့ဟောပေါ့နော်အဲ့ဒါကြောင့်မလို့ဒီလိုမျိုးဘေးတွေကြုံလာတဲ့ခါကြောက်လို့ရှိရင်ခုနနေရာလေးတစ်ခုအခုရေးပေးပါဆိုရင်ဒါအိမ်တွေပြန်ပြီးရွာတွေပြန်တဲရမယ်အဲ့ကြရဲ့လည်းခဏမူလနေရာမှာပြန်မရရင်မချင်းအဲ့ကောင်တွေအဲ့ရွာသားတွေမရောက်ပေးကပ်ဖတ်တယ်နေမှာအဲ့လိုနေမှာအဲ့လိုရှိရပြန်တခါကြတော့လေအော်အဲ့တူပေါ့နော်ဒါကြောင့်မလို့ကျွန်တော်တို့ကရေးပေးမှာထိကိုက်ဆုံးရှုံးမှုတွေများတာအခုတက်ကုန်းဟာမျိုးဆိုလို့ရှိရင်လေဒါဘီလီယံတရားကျော်တယ်ချက်ဘီလီယံတရားကျော်တယ်ဆိုတော့ချက်ဘီလီယံတရားကျော်ဘီလို့ပေးမယ်လို့ပြောတယ်ဆိုတော့ဟိုမြန်မာကဘယ်လောက်ထုတ်နိုင်မလဲပေါ့မြန်မာဆိုရကျတော့နိုင်ငံတော်ကကျတော့အဲ့လောက်ကြီးကျွန်တော်တို့လုံနိုင်ပါမလားဆိုတော့ထားပါတော့ဗျာကျွန်တော်တို့အိမ်တလုံးပြန်ဆောင်သိန်းတရားထားကျွန်တော်တို့ခင်ဗျားတို့အကြမ်းမြင့်တော့ပြမယ်အိမ်တလုံးပြန်ဆောင်ရင်သိန်းတရားထားနော်သိန်းတရားထားအခုအိမ်ပြည့်စည်သွားတာကအိမ်ပေါင်းတသိန်းအိမ်မောင်တသိထားပါတသိသိဆိုရင်ခဏတွက်ကြည့်ဘယ်လောက်များလဲတွက်ကြည့်ပါနော်သိမ်းပေါင်းဘီလီယံပြောရဲဘီလီယံတရာကျော်ပဲဗျဘီလီယံတရာကျော်တယ်ချက်ဘီလီယံတရာကျော်တယ်ဆိုတော့ချက်ဘီလီယံတရာကျော်ဘီလီယံ100တရာကျော်100အဲ့လိုအများကြီးကုန်ပါဒါနိုင်ငံတော်ကနေကုန်မဲ့ပတ်စံနိုင်ငံတော်ကဒါသူတွက်ချက်ပြီးပြန်ပေးမယ်ဆိုရင်တရာသိမ်းတရာလာပြန်ပေးရပေါ့ဗျာပြောချင်တာပေါ့ဒါပေမဲ့နိုင်ငံတော်အနေနဲ့ပြောလို့လွယ်လာမေးပို့ရင်ပြောရင်တော့လိုရင်ထုတ်ကိုပေးရမှာအခုပြီးရင်တွဲနှွားတွေတည်သွားတဲ့အတွက်လယ်တွေစိုက်ခင်းတွေပြန်လောရတဲ့ခါမှာစက်ကရိယာကြီးလိုရလာမယ်အများကြီးလိုလာနော်အများကြီးပဲပြီးရင်ဇာတိအကြောင်းတွေလမ်းတွေမီးတွေအကုန်ပြန်ဖြစ်ရမယ်ဆိုတော့ရွာတွေရပြန်တဲ့အတိုင်းမှာတရွာတရွာပြန်တဲ့အတိုင်းမှာသိန်းပေါင်းတောင်းတဲ့ချီမချိမဆန့်ကုန်မယ်သိန်းပေါင်း၄၅၆၀၀၀၀၀၀၀ချက်၁၀ဘီလီယံလောက်ရွာတွေတဲ့အတိုင်းမှာချက်၄၅ဘီလီယံအနည်းဆုံးကုန်မယ်တရွာတဲ့အတိုင်းမှာ၄၅ဘီလီယံဘီလီယံ၁၀ဘီလီယံလောက်ကုန်မယ်အဲ့တော့ရွာပေါင်းတင်ဘယ်လောက်လဲဘီလီယံပေါင်းကြာချီမယ်ဘီလီယံပေါင်း၄၅၆၀၀၀၀လည်းဖြစ်သွားနိုင်တယ်ဒါပြောရင်အောက်ချီဆိုတော့အများကြီးနိုင်ငံတော်ကအကုန်ခံလောက်အောင်ဒါပေမဲ့နိုင်ငံတော်အနေနဲ့ကလုတ်ပါလုတ်ပါလိမ့်မယ်ကဲနော်ဒီဘီလီယံတွေဆိုတာကချက်ငွေပဲနော်
အဲ့တော့မင်းအောင်လည်းပိုင်ဆိုင်တဲ့ငွေကဒေါ်လာဒေါ်လာဘီလီယံပေါင်းမြောက်မြောက်ဆိုချမ်းသာတယ်နော်အဲ့တော့သူ့ရဲ့ဘီလီယံนี่ဒီနေရာမှာသုံးလိုက်တော့တော်တော်ကောင်းတာပေါ့နော်ဒါပေမဲ့လည်းသူတို့ဘယ်လောက်ပဲပြောနေပေါ့နော်ဒီဒေါ်ဆန်းစုကြည်အစိုးရခေတ်တုန်းကပေါ့နော်ဒီရေဘေးနဲ့ပတ်သက်ပြီးတော့ဒီမြန်မာစက်ငွေဘီလီယံ20ကစတိုင်းမိုင်ရှိတယ်ပေါ့နော်ဒါအပြင်ဒီလူမှုကစားရေးနဲ့ပတ်သက်ပြီးတော့ပြည်သူ့ရဲ့ဘန်နာဘီလီယံ1000တိတိသိမ်းထားတယ်ဆိုတဲ့အကြောင်းပြောထားတယ်ပေါ့နော်ဒီ NUG ဝင်ကြီးဒေါက်တာဝင်းမြတ်အေးရဲ့ဘီလိုတစ်ချက်ကြည့်လောက်နော်ပုံမှန်တဘာဝေးဖြစ်စီလက်အမြန်ဆောင်ရဲ့နိုင်အောင်တက်ဘီလီယံ20ပုံမှန်ရှိတယ်တဘာဝေးစီမံခန့်ခွဲရံမှုအဲ့ဒီပြင်ကိုဒီလိုမျိုးအခက်အခဲရှိနိုင်ရင်ထက်ချင်းသမရရဲ့အထူးရံမှုဝင်ဆိုပြီးတော့တက်ရရှိဒါလည်းကျွန်တော်ဒီထဲမှာဒီအရေးပေါ်ရံမှုတွေမှာထည့်ထားတယ်နောက်တစ်ခုကလည်းအဲ့လိုမျိုးဒီကိုဗစ်ကပ်ဖြစ်တုန်းကလည်းကိုဗစ်ရဲ့နောက်ဆက်တွဲဒီ economic relief plan ဆိုတာကျွန်တော်ဆွဲတယ်လीဆွဲတဲ့ခါကျတော့ဆက်ပြီးတော့နောက်ဆက်တွဲတွေထူထောင်စရာတွေအများကြီးရှိတယ်ဆိုပြီးတော့ဘီလီယံကျပ်အဲ့ဒီမှာ1000သူနည်းတာမဟုတ်ဘူးเนาะအဲ့တော့1100ဘီလီယံတက်ဘီလီယံ1000เนาะတက်ဘီလီယံ1000အဲ့မှာထည့်ခဲ့တာဗျာဒါနဲ့ပတ်သက်ရင်တော့လေကျွန်တော်တို့ဒါဒီစီရင်စရာတွေကအခုလိုကာလမှာတော့ကောက်ရအရန်ခက်ခဲဒါပေမဲ့ကျွန်တော်တို့မှာကဒီ NUG အနေနဲ့လေယူသားရင်းစန္ဒာကူညီရေးနဲ့ဘေးအန်းရေတုံ့ပြန်ရေးကော်မရှင်ဆာရှိအဲ့ဒါသမရတွေရောဝင်းကျုပ်ကောသမရရောဝင်းကျုပ်ကောပါတယ်ဗောနော်နောက်ပြီးတော့မှဒီသက်ဆိုင်ဝန်ကြီးဌာနတွေအကုန်လုံးပါတယ်အဲ့ဒီမှာမှဒီဒီအဖွဲ့ကျွန်တော်တို့ကော်မရှင်ကတိုင်းနာဒေါ်လာရေးအင်အားစုတွေပေါ့နော်တိုင်းနာဒေါ်လာရေးအင်အားစုတွေဆိုတာပြည်နယ်တွေပေါ့ဒါတွေနဲ့ရှိရဲ Federal Unit တွေသက်ဆိုင်အုပ်ချုပ်ရေးဌာနတွေနဲ့ Parallel ပေါ့တွားပြီးတော့အပေါ်ဒီခေါင်းဆောင်ရင်းတွေလည်းညှိနှိုင်းဆောင်ရွက်ကြတာရှိရဲပေါ့နော်အဲ့ဒီ Commission ထဲမှာမှာ Emergency Operation Cooperation Center ဆိုရှိသေးတယ်အဲ့ Center ကကျွန်တော်တို့ MOH ကျွန်တော်တို့ဝန်ကြီးဌာနကနေပြီး Focal နဲ့ Coordinate လုပ်ပေးနေတာပေါ့နော်ဆိုတော့အဲ့ဒီမှာ Task Force 9ခုရှိတယ်ပေါ့အဲ့ဒီထဲမှာစင်းစရာချက်လက်ကောက်ယူရေးတို့ကနဦးဘာညာကိစ္စတွေရှိတာပေါ့နော်ဒီစင်းစရာနဲ့ပတ်သက်တဲ့ task force တွေရှိတယ်ပေါ့အဲ့တော့ဒီဟာတွေကလည်းကျွန်တော်တို့ task force တွေကိုစပြီးတော့မတိုင်ခင်တည်းက active ဖြစ်အောင်လုပ်ထားတယ်ပေါ့နော်ဒါသူတို့ဆောင်ရွက်နေကြအဲ့လိုပဲကျွန်တော်တို့ MOH DM ပေါ့ကျွန်တော်တို့ဝန်ကြီးဌာနအနေနဲ့လည်းမြေပြင်မှာရှိတဲ့လူသားဆန္ဒတာဝန်ခံတွေရှိတယ်ကျွန်တော်တို့ရဲ့ control နေနေတွေပါပေါ့နော်ရှိတဲ့အခါကျတော့ဒါတွေနဲ့လည်းကျွန်တော်တို့ချိတ်ဆက်ပြီးတော့ဆောင်ရွက်နေတာတွေရှိတယ်ဆိုတော့အခုဖြစ်ပေါ်တဲ့ဒေသတွေကိုကြည့်လိုက်တဲ့အခါကျတော့အဓိကအားဖြင့်တော့စစ်ကောင်စီ control area တွေပိုများနေတာအခုကပိုများနေတာဖြစ်တယ်ဆိုတော့အဲ့ဒီမှာကျွန်တော်တို့အနေနဲ့စီးရင်စရာကောက်ယူရေးကအခက်အခဲရှိတယ်ပေါ့သို့တော့ကျွန်တော်တို့ဒီဘက်ကကျွန်တော်တို့ကောက်ယူလို့ရတဲ့နေရာပေါ့နော်ကျွန်တော်တို့ control နေရာအပြင်ကိုကျွန်တော်တို့ကကျွန်တော်ရဲ့ NUG control မဟုတ်ပေမဲ့အခြားနေရာတွေမှာလည်းကျွန်တော်တို့ကချိတ်ဆက်ပြီးတော့ဆောင်ရွက်နေတာရှိတယ်နောက်တစ်ခါလူသားစာနာနဲ့ပတ်သက်ရင်က generally ပေါ့နော်ခုနအဖြေမရောက်ခင်မှာပြောတာကျွန်တော်တို့ကလူသားအနေနဲ့ပဲစဉ်းစားတာဖြစ်တဲ့အတွက်ကြောင့်ဘယ်ရဲ့ဘီတူရဲ့ control အောက်မှာရှိရှိဘယ်နေရာမှာရှိရှိဒုက္ခဥဒ္ဒေကိုကုညီရမယ်ဆိုတာကျွန်တော်တို့ရဲ့ဒါမူပဲပေါ့နော်အဲ့ပြင်ကိုရှိစုမဲ့စုပေါ့နော်ကိုယ့်ရဲ့ပြည်သူရဲ့အဆန်လို့ပြောရမှာပေါ့နိုင်ငံတော်ရဲ့ဒီရံပုံငွေကနိုင်ငံတော်ရဲ့ဘန္နာဆိုတာပြည်သူဘန္နာပေါ့နော်ပြည်သူဘန္နာနဲ့ကိုကျွန်တော်တို့ကပုံမှန်တဘာဝေးဖြစ်စီလက်အမြန်ဆောင်ရွက်နိုင်အောင်တက်ဘီလီယံ20ပုံမှန်ရှိတဘာဝေးစီမံခန့်ခွဲရံပုံအဲ့ဒီပြင်ကိုဒီလိုမျိုးအခက်အခဲရှိနိုင်ရင်ထက်ချင်းသမရရဲ့အထူးရံပုံငွေဆိုပြီးတော့တရားရှိဒါလည်းကျွန်တော်ဒီထဲမှာဒီအရေးပေါ်ရံပုံငွေထဲမှာထည့်ထားတယ်နောက်တစ်ခုကလည်းအဲ့လိုမျိုးဒီကိုဗစ်ကပ်ဖြစ်တုန်းကလည်းကိုဗစ်ရဲ့နောက်ဆက်တွဲဒီ economic relief plan ဆိုတာကျွန်တော်ဆွဲတယ်လीဆွဲတဲ့ခါကျတော့ဆက်ပြီးတော့နောက်ဆက်တွဲတွေထူထောင်စရာတွေအများကြီးရှိတယ်ဆိုပြီးတော့ဘီလီယံကျပ်အဲ့ဒီမှာ1000ဟာမနေဘူးနော်အဲ့တော့1100တက်ဘီလီယံတက်ဘီလီယံ1000နော်တက်ဘီလီယံ1000အဲ့မှာထည့်ခဲ့တာဆိုတော့တကယ်ကိုအဲ့ဒီဒီတဘာဘေးစီမံခန့်ခွဲရံပုံငွေမှာရှိဆို1120ဖြစ်ဒီငွေကပွင့်လင်းမြတ်တာရှိစွာနဲ့အသုံးချဖို့လိုတယ်နောက်ပြီးတော့ဒီငွေတွေကလည်းဒီလိုအရေးပေါ်တဲ့ခါမှာတုံးဖို့အတွက်အစဉ်အသင့်ဖြစ်ရမယ်ကြိုတင်ကာကွယ်ကြိုတင်ဆောင်ရွက်တဲ့မှုတွေမှာလုပ်ထားရမယ်ပေါ့ဆိုလိုတာကတော့ကျွန်တော်တို့ကဘာလုပ်ခဲ့လဲဆိုတော့ဟိုဒီ shelter တွေစောက်တာရှိနှစ်တိုင်းနှစ်တိုင်းတိုးတိုးပြီးတော့တကယ်ဖြစ်နိုင်တဲ့တဘာဝဘေးဖြစ်နိုင်တဲ့နေရာတွေမှာဒီခိုလုံဖို့အတွက်စောက်ဦးနေစောက်အဲ့ကုန်းအမြင့်ဆုံးကိုယူဆောက်တယ်။နောက်အထက်နဲ့ဆောက်တယ်ပေါ့နော်။ဆိုတော့အဲ့ဒီမှာလေဇက်တိုက်လေ့ကျင့်တာတွေအဲ့ဒီဒေတာတွေမှာလုပ်တယ်ပေါ့နော်။ဒါတွေကဆက်လုပ်သွားအောင်ပါ။နောက်ပြီးဆက်ပြောတယ်လိုအပ်တဲ့နေရာမှာဆောက်အောင်ပါ။အခုလိုမျိုးဖြစ်လာပြီဆိုလို့ချင်းရေကြီးရေချမ်းဖြစ်ရင်ကုန်းအမြင့်မှာဆိုလွတ်တယ်လေ။ဆိုတော့နောက်တစ်ခါကျတော့ဒီဆောက်ဦးတွေကလေခိုင်ခန့်နဲ့ဆောက်ဦးဖြစ်ရမယ်။ဆိုတော့ဒီတမန်ငါရှင်ကလုပ်လို့မရဘူး။ဆိုတော့တကယ်ကို standard နဲ့ခိုင်ခန့်တဲ့အဆောက်ဦးတွေကိုကျွန်တော်တိုးတိုးပြီးတော့ဆောက်လုပ်ခဲ့တယ်ပေါ့နော်။အခုအဲ့ဒီအဆောက်ဦးတွေကိုအသုံးပြုရမယ်။နောက်တစ်ခါကျတော့ထပ်ပြီးတော့လေအဆောက်အဦတွေကဆက်ဆောင်နေရမယ်ပေါ့နော်ဒီငွေကဓာရီအတွက်ကိုကျွန်တော်ကပြုတင်ပြင်ဆင်ဖို့အတွက်ထားခဲ့တာပေါ့နော်ဆိုတော့ဓာရီလည်းလောက်တာတော့တည်တည်ချာချာတော့ဘာမှမကြမ်းမိဘူးပေါ့နော်
ဒါအဲ့ဒီမှာကျွန်တော်နည်းနည်းလေးအသေးစိတ်ဆက်မေးချင်တာပါဗျာအခုနောက်ကဒီ7ဘီလီယံပေါ့နော်အာ7ဘီလီယံ1120တင်ပါတယ်ဆရာပြောတာစုစုပေါင်းပါနော်အဲ့ဒီဟာတွေကိုဒီဒါကတော့အာနာမသိန်းခင်ကရှိခဲ့တဲ့ပမာဏပေါ့နော်ဒီဒီ1120ကဆိုတော့ဒီကြားတဲ့ဒီ3နှစ်ကျော်ကာလနောက်ပိုင်းပေါ့နော်အခုကာလမှာတော့သူတို့ဒီကိစ္စတွေကိုဒီတဘောဘေးရန်တွေနဲ့ပတ်သက်ပြီးတော့ကိစ္စတွေမှာဥပမာပြီးခဲ့တဲ့နှစ်ကောင်ကျွန်တော်တို့မိုခါရှိတာပေါ့ဆိုတော့ဒီလိုနေရာမျိုးမှာ3နာမျိုးရောတွေ့ရတာလားအဲ့တော့မတွေ့ရဘူးဆိုရင်အဲ့ငွေတွေကြာအမြင်ပါပေါ့နော်ဘယ်ရောက်သွားပြီလို့ထင်လဲလက်နှစ်ခုပေါ့နော်မိတာတော့သုံးနာတွေ့ရသလားဆိုတော့ပွင့်လင်းမြင်တာမှတွေ့ရမှာပေါ့နော်နောက်ဒီကိစ္စကလေဟိုမပွင့်လင်းစရာအကြောင်းမရှိဘူးဒါပြည်သူပစံပြည်သူဗန္ဒံငွေပြည်သူဗန္ဒံငွေကိုပြည်သူအတွက်သုံးတာပွင့်ပွင့်လင်းလင်းပေါ့နော်သုံးလို့ရတာပေါ့တကယ်လို့ဒါပုံမှန်ပြည်သူအတွက်သုံးနေတာဆိုရင်ပွင့်ပွင့်လင်းလင်းနဲ့ဒါတွေကရှင်းတန်းနေထုတ်ရတယ်ပြောပြရတယ်ဒါပြည်သူတွေသိအောင်လည်းကြီးညာပေးရဒါတွေကျွန်တော်တို့လုပ်တယ်ကျွန်တော်တို့ကဆိုတော့ဓာရီတော့မတွေ့ရဘူးပေါ့မတွေ့ရတော့ပွင့်လင်းမြင်တာမှုမရှိတော့ဒါကို3လား3လားဆိုတာတော့ကျွန်တော်တို့ဒါပြောရခက်တယ်เนาะဒါပေမဲ့လက်တွေ့မှာတော့အဲသုံးပြူထားတယ်လို့မတွေ့ရဘူးပေါ့เนาะမမြင်ရဘူးပေါ့ခုနပြပွင့်လင်းမြင်တာမှုမရှိဘူးထိရောက်ရလားဆိုတာကကိုအရေးကြီးတယ်တက်ရှိအခြေအနေမှာပေါ့เนาะဒီမုံတိုင်းကငြိမ်သွားတယ်ဆိုပေမဲ့နောက်မုံတိုင်းနေရာလဲဝင်နိုင်သေးတာရှိတယ်ဝင်ရင်မှဝင်မယ်မဝင်ရင်လဲဝင်ဘူးပေါ့သို့တော်လဲကျွန်တော်တို့ကဒီအတိနဲ့တတိယတော့ပြည်သူတွေကရှိရမှာပေါ့ကျွန်တော်ကပြည်သူတွေပဲပြည်သူတွေဘက်ကဝယ်စဉ်းစားနေတာအမြဲတမ်းအဲ့တော့ပြည်သူတွေဒီနဲ့အတိတတိရှိဖို့လိုတယ်ကျွန်တော်တို့ဒီအဲဒီ NUG MOH ADM ဝန်ကြီးဌာနကနေပြီးတော့ပုံမှန်မိုးလေဝသတည်င်းကြီးနောက်ပြီးတော့မုန်တိုင်းတည်င်းကြီးကြီးညာနေပါတယ်တပတ်လုံးစားဆိုတရက်ချင်းကြီးညာပါတယ်အရေးကြီးလာရင်နိုင်ပိုင်းနဲ့ကြီးညာပါဒါတွေကိုလေ့လာပါလို့ကျွန်တော်အနေနဲ့ပြည်သူတွေကိုမှားခြင်းနဲ့နောက်ထပ်နောက်တစ်ခုကလည်းဒီမုန်တိုင်းပြီးရင်ရေကဆက်ကြီးနေကြီးကြည့်ချင်းချင်းမကြတယ်ဟုတ်တယ်အဲ့ဒါလည်းဘာကြောင့်မကြလဲဆိုတော့တိပါလိမ့်မယ်တဘာဝပဝင်းကျင်ကြီးကမိမျိုးစုံနဲ့ပျက်စီးခဲ့တာနှစ်ပေါင်းများစွာနော်ဒီဒီစနစ်မကြဘဲနဲ့အဆောက်အဦတွေစောက်တာတွေဒီအစနစ်မကြတဲ့အဲဒီတင်ရဇာတ်တူဖို့မှုတွေဒါတွေအကုန်လုံးကတိပြီးသားပါဆိုတော့အားလုံးဟာဒီတက်တော်တွေပြုံးကြီးတာစသဖြင့်ဓာရီကြောင့်မလို့ဒီရေတွေကလည်းထွက်ပေါက်ခက်နေရရေစီးလန်းကြောင်းတွေကလည်းအဲဒီပိတ်ဆို့နေရရေရှိတယ်နောက်တချို့ချောင်းကောမြောင်းကောတွေအောင်မှရေတွေပြန်ရှံပြီးတော့တခါလေပြန့်နှံ့ပြီးတော့လူတွေနေတဲ့နေရာကိုရောက်ရှိတယ်ဆိုတော့ဒါရေကြီးတဲ့ဒဏ်ဆက်ခံရအောင်မှာပုံတိုင်းမလာရင်တော့မှာဆိုတော့အဲ့ဒီမှာအရန်အထူးသတိထားပါပြည်သူတွေနဲ့ဆောင်းရရှာရနေကျွန်တော်တို့ကြီးညာနေတာရှိပါတယ်ကျွန်တော်တို့နဲ့ပြည်သူနဲ့ကျွန်တော်တို့နဲ့လည်းတသားလေးရှိပါတယ်အခုမုံတိုင်းငြိမ်သွားပြီးတဲ့အခါမှာကျွန်တော်တို့ပြန်ပြီးတော့ပြည်သူတွေနဲ့အနီးဆက်ဆုံးဖြစ်အောင်ကျွန်တော်တို့စူးစမ်းရတဲ့အချိန်မှာကျွန်တော်တို့ပြန်လေထူထောင်ရေးတွေရှိတယ်တော့ဒါတကယ်ကိုဒီလူပြည်သူတွေအတွက်ပစ္စည်းဆုံးရှုံးတာအများကြီးရှိအဲ့ပစ္စည်းဆုံးရှုံးတာပြန်လေထူထောင်ရေးကိစ္စတွေလည်းကျွန်တော်တို့အနေနဲ့အားကျိုးမှန်တဲ့ပြည်သူတွေနဲ့တွဲပြီးတော့ပေါ့နော်ကျွန်တော်တို့ဆောင်ရွက်မှာဖြစ်ပါတယ်လို့ပြည်သူတွေအားတင်းထားကြပါလို့ကျွန်တော်အနေနဲ့ပြောချင်ပါတယ်။ကဲဒါကတော့နော်ဒီ UNG ဝင်းကြီးဒေါက်တာဝင်းမြတ်အေးရဲ့ 3B စကားနဲ့အတူဒီချက်ပီလဲ1120သဘာဝဘေးရည်တည်းအတွက်ဒေါ်ဆတ်စုကြည်ခစ်တော့ကပေါ့နော်ခြံထားခဲ့တယ်ဆိုအကြောင်းလေးဖြစ်ပြထားဖြစ်ပါတယ်နော်။အဲ့တော့ဒီ loss ရဲ့ 8% ဘာမှလဲဆိုရင်တော့မေးအောင်လည်းမသိမှာဖြစ်ပါတယ်နော်။ဟုတ်ပြီကျွန်တော်တော့ပေါ့နော်ရခိုင်တင်းလေးတစ်ချက်လောက်ကြည်လာအောင်နော်။အချီကမဒေးကျွန်းစိတ်ကန်ကတရုတ်ရင်နဲ့တင်စင်းဖော်တွေဝင်ထွက်နေတယ်။ကြောက်ဖြူတန်စင်းမြေတောင်ကိုစတင်တူဖော်နေတဲ့အတွက်အပေါ်ကပန်ဝင်းကြီးပျက်စီးမှုတွေဖြစ်ပေါ်နေတယ်လို့ဒေတာခန်တွေကပြောပါရယ်။ဒီတူဖော်မှုကိုစစ်ကောင်စီလက်အောက်ခံရင်းနှီးတဲ့အပေါ်ကတံငွေလုပ်ငန်း MOC နဲ့တရုတ်အစိုးရပိုင်းလုပ်ငန်းခွဲတစ်ခုဖြစ်တဲ့ CNPC SEAP တို့ပူးပေါင်းထားတဲ့အချစ်တောင်အာချရင်းနှီးပိုင်လိုက်ကုမ္ပဏီလီမိတက်တို့ကပူးပေါင်းတူဖော်နေတာဖြစ်ပါရယ်။မဒေဂျုံကနေစပြီးတော့တန်စင်းမြစ်တောင်တစ်ချောက်ကိုသူတို့တူဖို့ရေးစကရီယာတွေတင်းဖို့တွေနဲ့တူနေကြတာလို့ကြောက်ပြူဒေသခံလွတ်တော်ကိုယ်စားလှယ်ဟောက်တယောက်ကပြောပါရယ်တင်မာလာအစောပိုင်းကနေစတင်ပြီးတန်စင်းမြစ်တောင်တစ်ချောက်ကိုခင်မီတူဖို့ရေးစကရီယာတွေနဲ့တူဖို့နေတာလို့ဆိုပါရယ်တန်စင်းမြစ်တောင်တူဖို့ရာကနေထွက်လာတဲ့ပျက်စီးသွားတဲ့တန်တာကြောက်တန်းအပိုင်းစားတွေနဲ့မြေစားတွေကိုညအချိန်မှာတရုတ်တင်းဖို့တွေနဲ့တည်ယူပြီးတော့ပင်လေထဲမှာသွားပြေးနေတယ်လို့လေဒေသခံတယောက်ကပြောပါရယ်ရင်နဲ့တင်သင်းဖော်တွေဝင်ထွက်နေတာကြောင့်မြစ်ချောင်းပျက်စီးနေတဲ့တန်စင်းမြစ်မှာအရင်ကလေတူဖော်ပြီးသားဖြစ်သလိုထပ်မံတူဖော်တာကြောင့်မြေအတွင်းမှာသားငါမျိုးစိတ်တွေနဲ့ရင်းနဲ့တယံဇာရတွေအလုံးထပ်မံပျက်စီးုံသားရှိတယ်လို့တောက်ဖြူမျိုးနေကလူမှုရေးတက်ကြွလှုပ်ရှားသူဦးထွန်ကြည်ကတုံ့ပြန်ပြောဆိုပါရယ်ဒေသခံပြည်သူတွေအတွက်ကောင်းကျိုးတစ်စုံတစ်ရာမရှိပဲဖိုးကျိုးနဲ့သာရင်ဆိုင်ကြုံတွေ့နေရတဲ့တရုတ်စီမံကိန်းကြီးတွေကြောင့်တန်စင်းမြစ်ကိုတူဖော်နေမှုအပေါ်ဒေသခံပြည်သူတွေကမလိုလားကြဘူးလို့သိရပါရယ်ကဲနော်တွေ့တိုင်းပဲဒီလိုမျိုးလုတ်ခဲ့တဲ့အရာတွေကနော်အခုဆိုပြန်ခံနေရပါတော့မြန်မာပြည်ကဟိုတုန်းကတူးချင်တယ်လို့တူးခုဖက်ကနေတွေဟိုရွှေမော်တွေဆိုရင်လို့တူးချင်တယ်လို့တူးတာကြောင့်ရေကြီးပြီဆိုချက်ချင်းကြီးတာပါနော်ချက်ကြီးပြီးတော့ဒီလောက်ထိပြည်သူတွေဒုက္ခရောက်တာဖြစ်ပါတယ်နော်အဲ့တော့ဒါတော့မှမုံတိုင်း
မုံတိုင်းတိုက်တဲ့နိုင်ငံတွေဘာဖြစ်နေအဖျားကတဲ့နိုင်ငံဒီလောက်ထိတည်ကြည်တယ်ဆိုပြီးတော့ဒါကြီးကြည့်သိတာပဲเนาะအခုဆိုလည်းရခိုင်မှာဒါမျိုးကိစ္စပဲเนาะကြည့်လိုက်တယ်ဆိုရင်ဒါစစ်ကောင်စီနဲ့ဒီတရုတ်နဲ့ပေါင်းပြီးလုပ်တဲ့ကိစ္စမျိုးတွေပေါ့เนาะအဲ့တော့စနစ်ကတော့မပြေလို့မရပါဘူးเนาะစနစ်ဒီစနစ်ကြီးရှိနေသေးရလိုပဲဖြစ်နေပါเนาะဟုတ်ကဲ့နောက်တဲ့သတင်းကတော့ပေါ့เนาะတကယ်ပဲရက်စက်ရုံပါတဲ့မင်းအောင်လိုင်းရဲ့သတင်းပေါ့เนาะဘာသူကဘာပြောထားလဲဆိုတော့ဒီအောက်တိုဘာလအထက်မှာပေါ့เนาะတကောင်စင်းကောက်ယူခြင်းလို့ဆိုပြီးမှဒီရေဘေးဒုက္ခသည်တွေစစ်ရှောက်ပြည်သူတွေကိုနေရက်ကိုအတင်းပြန်လွတ်နေတယ်ဆိုတဲ့သတင်းလေးဖြစ်ပါတယ်เนาะအဲ့တော့သူ့ရဲ့ဒီတကောင်စင်းဖြစ်မှောက်ဖို့ကိုပြည်သူဒုက္ခတွေကိုကူကူညီပေးမယ်ကယ်ဆယ်ပေးမယ်မရှိဘဲနဲ့ပေါ့เนาะအတင်းနေရက်ပြန်ခိုင်းနေတဲ့အကြောင်းကိုပြောထားတယ်သတင်းလေးကျွန်တော်တစ်ချက်တော့နားထောင်ကြည့်လိုက်အောင်เนาะမဲအော်တိုဘာတရက်နေ့မှာတကောင်စင်းကောက်တော့မှာဖြစ်လို့ကယ်ဆယ်ရေးစခန်းတွေမှာရောက်နေတဲ့ရေဘေးသင့်ပြည်သူတွေကိုနေရက်အမြန်ဆုံးပြန်လည်နေထိုင်နိုင်ရေးလှုံ့ဆော်ပေးဖို့လိုအပ်တယ်လို့စစ်ကောင်စီဥက္ကဋ္ဌပို့ချုပ်မှုကြီးမင်းအောင်လှိုင်ကပြောဆိုလိုက်ပါတယ်စက်တင်ဘာ18ရက်မနေ့ကနေပြီးတော့မှပြုလုပ်တယ်တဘာဝပဝင်ချင်းစီမံခန့်ခွဲမှုဆိုင်ရာအစည်းအဝေးမှာအခုလိုပြောဆိုခဲ့တာပါရေပေသင့်ပြည်သူတွေနေရအမြန်ပြန်နိုင်ရေးအပြင်ကိုကြီးကယ်ဆယ်ရေးလုပ်ငန်းတွေကိုလည်းပြည့်စုံမှုအနည်းများလိုက်ဦးစားပေးအဆင့်တက်မှတ်ပြီးအမြန်ဆုံးပြီးစီးဖို့နဲ့အချိန်အကျဆုံး6လအတွင်းပြီးစီးအောင်လုပ်ဖို့ဆိုပြီးစက်ကောင်းဆောင်ကပြောခဲ့ပါတယ်ရှင်ကျွန်တော်တော်တော်လေးရုပ်ပဲ့တာနော်ရှာခိုင်မုံတိုင်းတန်တမြန်မာနိုင်ငံကိုရေပေါ်လူသားချင်းစာနာမှုဆိုင်ရာအကူအညီတွေပေးအပ်ဖို့ဆောင်ရွက်နေတယ်လို့မြန်မာနိုင်ငံဆိုင်ရာအမေရိကန်သံရုံးကစက်တင်ဘာ18ရက်နေ့မှာထုတ်ပြန်ပါတယ်။အကူအညီတွေကိုအမေရိကန်နိုင်ငံတကာဖွံ့ဖြိုးရေးအေဂျင်စီ USAID ကတက်ဆင်ပေးရနိုင်ဖို့ဆောင်ရွက်နေတယ်လို့ဆိုတာပါ။နိုင်ငံတကာရဲ့ပံ့ပိုးကူညီမှုအပါအဝင်တခြားအရေးပါတဲ့ကယ်ဆယ်ရေးပစ္စည်းတွေအကူအညီအလိုအဆုံးသူတွေစီပေးပို့ရမှာအဆင်ပြေချုံ့မွေ့စေဖို့သက်ဆိုင်ရာအာဏာပိုင်တွေကိုတောင်းဆိုရလို့လည်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဟုတ်ကဲ့ဒီသတင်းကတော့ကောင်းပါတယ်နော်။အမေရိကန်ကစပြီးကူညီမယ်ဆိုရင်တော့ကောင်းပါတယ်။ဒါပေမဲ့လည်းအစိုးရကိုဖျက်ပြီးမှကူညီမယ်ဆိုရင်တော့မကူညီတာနဲ့အတူတူပါပဲเนาะအဲ့တော့မင်းအောင်လည်းလက်ထဲရတော့အားလုံးပလုံဖြစ်မှသိကြပါပဲเนาะအဲ့တော့ဒီမင်းအောင်လည်းလက်ထဲမဟုတ်ပဲねပေါ့เนาะတစ်ဖက်လည်းねပေါ့เนาะဒိုက်ရိုက်ပြည်သူတွေစီကူညီနိုင်တဲ့ဟာမျိုးကူညီပေးရင်တော့အကောင်းဆုံးဖြစ်ပါရဲ့เนาะအခုလည်းနိုင်ငံတကာကူညီတဲ့ဟာတွေရှိတယ်เนาะမင်းအောင်လည်းကိုဖျက်ပြီးမှကူညီတဲ့ဟာတွေပေါ့เนาะမင်းအောင်လည်းထဲအင်းရောက်ပြီးမှကူညီမယ်ဆိုတဲ့ဟာတွေပေါ့เนาะအဲ့တော့သိကြတယ်အားလုံးပလုံဝဲပေါ့เนาะပြီးကြပြီလားတပင်ရဲသားကြီးကကိုလာရွှေဘုံကွဲပြီးတော့သူတင်နေเนาะမန္တလေးတိုင်းမိတ်တီလာမြို့နယ်နန်းတော်ကုန်းရက်ွက်တန်လန်းအနီးရှိရဲကင်းကိုဘုံပွက်ဖောက်ဘုံဖောက်ခွဲတိုက်ခိုက်ရာရဲတပ်ဝင်၃ဦးတေဆုံးပြီး၅ဦးအပြင်းထန်ဒဏ်ရာရရှိကြောင်းမိတ်တီလာပြည်သူ့ကာကွယ်ရေးအဖွဲ့ကတရင်ထုတ်ပြန်ထားတယ်တဲ့။ဒီမှာခစ်တင်မှာလည်းတက်ထားပါပြီ။အခြားနေရာတွေမှာလည်းတရင်ပြန့်နေပါပြီနော်။ဒီမှာပုံထဲမှာမြင်တဲ့အတိုင်းပဲနော်။ကျွန်တော် YouTube ကဖြတ်မှာဆိုလို့နော်။ခစ်တင် Telegram နဲ့ဝင်ကြည့်ပုံမိုက်နေပုံရှင်းနေ။တချို့လည်းမြင်ပြီးဖြစ်မှာပါနော်။တော်တော်လေးဆူဆူရရပါနော်။အဘောစားထိသွားတွေ့ရပါတယ်နော်။နော်ဒီကျွန်တော် YouTube မှာဒီသွေးဆက်တန်ရုံပုံနေတင်လို့ရှိရင်ထက်ချမှာဆိုလို့ကျွန်တော်ပုံတော့မပြတော့ဘူး။ခစ်တစ်မီဒီယာမှာလည်းရှိတယ်ခစ်တစ် Telegram မှာလည်းရှိတယ်နော်။အဲ့တော့မိတ်တီလာဆိုတာမြန်မာတနိုင်ငံလုံးကိုလေကြောင်းတိုက်ခိုက်ပြီးတော့ဘုံကျဲတက်နေတဲ့ဟုတ်တယ်။အဲ့ဒီမိတ်တီလာရင်တက်တက်ပြီးတော့ကိုနေရာသွားဘုံကျဲလိုက်ဒီနေရာသွားဘုံကျဲလိုက်အဲ့တော့မိတ်တီလာကောင်နေဇောင်းကြွဆုံးနဲ့ဇောင်းကြွတဲ့ကိုလှရွှေလို့အခုတော့လည်းဟမ်ဘလို့နေသေးလဲလူတယောက်ထိလိုက်တန်ရာကြီးကသိကြတာဝမ်းတာစရာတော့မဟုတ်ဘူးဗျာเนาะဒါပေမဲ့ကျွန်တော်နိုင်ငံမှာစစ်သားရဲသေးလို့ရှိရင်ပြည်သူတွေကအလုံးနေပြောနေကျွန်တော်ပြောတဲ့စကားဟုတ်လားမဟုတ်ဘူးလားအောက်မှာမှန်သွားပြီဗျာဟုတ်တယ်မြန်မာပြည်မှာမင်းအောင်နိုင်ကိုတစ္ဆာခံနေတဲ့စစ်သားရဲမตาပေါ်ရင်ပြည်သူတွေပျော်လားမပျော်ဘူးလားအဲ့ဒါပြည်သူတွေယင်နေတာစန္ဒမှန်ပဲဒါတောင်မှတော့လွတ်လပ်စွာစန္ဒကိုဖော်ထုတ်ခွင့်မရှိသေးလို့တကယ်လားလွတ်လပ်စွာပြည်သူတွေရင်ထဲကဆန္ဒအမှန်ကိုတင်ပြဝင်တာရှိမယ်ဆိုရင်မင်းတို့စစ်ခွေးတွေရဲခွေးတွေကိုပြည်သူလက်ခံလားမခံလားဆိုတာမင်းတို့စဉ်းစားကြည့်အဲ့ဒါလုံယူပြီးပြောစရာမလိုဘူးเนาะအခုမိတ်တီလာအဖွဲ့ကဒီမိတ်တီလာပြည်သူကာကွယ်အဖွဲ့ရွှေလက်ပိုင်ရှင်လေးတွေကိုကျေးဇူးတင်ပါတယ်လို့เนาะဘေးအန္တရာယ်ကင်းပြီးနောက်ထပ်ဒီလိုပွဲမျိုးတွေတဲ့အများကြီးဆင်နွှဲနိုင်ပါတယ်เนาะကဲဒါကကိုစီးရဲ့ဗီဒီယိုဖြစ်ပါတယ်เนาะအဲ့တော့ဒါတော့လို့သူရေ PDF တွေရဲ့လုံဆောင်နေတဲ့ဟာလေးပေါ့နော်ကြီးကြီးပေါ့ကောင်းပါရဲ့နော်ဒီလိုမျိုးလုံချုံကြီးတင်းကျက်တဲ့နေရာတွေမှာတော့လုံနိုင်တဲ့အခြေအနေဖြစ်ပါရဲ့နော်ဟုတ်ကဲ့ဒီမနက်ခင်းအတွင်းဒရင်းကတော့ဒီလောက်ပဲဖြစ်ပါရဲ့နော်စောက်ဆုံးကြည့်ပေးသူရောက်စီတိုင်းကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ယဉ်ကျေးမှခြင်းနဲ့ပြည့်စုံပြီးတော့မိစ္ဆာမင်းအောင်လိုင်ရဲ့စစ်ကပ်ဘေးတဘာဝဘေးအပေါင်းမှအကင်းလွတ်ကြပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်ခင်ဗျာ